15. Bring the relics of the Buddha to each city to demonstrate my devotion. Okay, maybe in a month. Hey. Okay. I'm going to go. I'm going to go. Yoga. พะยาเลิกไล่ตังกาอมิ่นโดไก่มาอะเต่เลยครับเจ้ยเต็งมาโอเคเช็งเลิกไล่มั้ยอมิ่นโดเลิกไล่มาโอเคโอเคคุเลิกไล่มั้ยโอเคโอปะชัดเช็งบาเบ้ ဟုတ်ပါဘုရားတရားတန်ခါဟုတ်ကဲ့ခုလုံးလိုက်မယ်ချက်ချင်းပါပဲချက်ချင်းပါပဲပြောပါမိတ်ပြီးပါဟုတ်ကဲ့ခုလုံးလိုက်မယ် ไม่โดนได้มาได้เลยว่ะไม่ไปป่ะพะยาพะยาตังกาโยบาพะยาพะยาตังกาโอเคโยบาโอเคชัดเจนป่ะเนี่ย Okay, catching by the middle, yeah, the Thai prince has been reminded of the Eightfold Path. His men laid down their spears. Yoba, catching babe. Paya, paya, catching babe. Amido, okay. Opa, Amido, time, okay. Paya, paya, opa, okay. Okay. Yoba, who low lime? Amido, okay. Amido, okay, who low lime? Paya, okay, tanga. Opa. With this city, we can train reinforcements. Okay. Oh!
โอเคหาเลยบาร์พยาเช็ดชิ้นไปไหนไปดีบาร์จะนอนตัวนี้บาร์หาเลยบาร์ไม่ดีใจไม่ดีบาร์จะนอนตัวนี้บาร์โอเคไม่นอนได้มาจะนอนตัวนี้บาร์หาเลยบาร์จะนอนตัวนี้บ้างหาเลยบ้างโอเคหาเลยบ้างอเมนโดไก่เช่นบ้างสุปะWhich is the man? Yoba, no like. Okay. Okay, to know Tony Bobby. Not all time. Kill the gnat enchantress quickly before she bewitches the men. หาเลยบาดิจะนอนตัวนี้บาดิหาเลยบาดิจะนอนตัวนี้บาดิ
နေပါပြီဟုတ်ကဲ့နားလည်ပါလေဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်သွားနေပါပြီကျွန်တော်သွားနေပါနားလည်ပါကျွန်တော်သွားနေပါမိတ်ပေးပါလက်လိုက်ကြပြောပါဟုတ်ပါအမိန်တော်နားလည်ပါအမိန်ပေးပါဟုတ်ကဲ့ချက်ချင်းပါပဲအမိန်တော်အတိုင်းဟုတ်ကဲ့ကျွန်တော်သွားနေပါပြီဘုရားဘုရားတန်ခါခုလှုပ်လိုက်မယ်မိတ်ပေးပါဟုတ်ကဲ့ဟုတ်ကဲ့မတော်တိုင်းမိတ်တော်ဒါလည်းတော်သွားနေပါပြောပါခုလှုပ်လိုက်မယ်မိတ်တော်ဟုတ်ကဲ့ဆရာဆရာတန်ခါလှုပ်လိုက်မယ ဟုတ်ကဲ့နားလည်ပါလေဟုတ်ကဲ့ကျွန်တော်သွားနေပါပြီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါချက်ချင်းပါပဲပြောပါဟုတ်ကဲ့ဟုတ်ကဲ့ချက်ချင်းပါဟုတ်ပါဟုတ်ကဲ့အမင်းတော်ဟုတ်ကဲ့တိုင်းပါဖယားတရားတန်ခါချက်ချင်းပါပဲပြောပါခုလှုပ်လိုက်မယ်ခုလှုပ်လိုက်အမင်းတော်အတိုင်းပါဟုတ်ကဲ့ဟုတ်ကဲ့ဖယားတရားတန်ခါလှုပ်လိုက်မယ်ဟုတ်ကဲ့ချက်ချင်းပါပဲမိတ်ပေးပါဖယားတရားတန်ခါချက်ချင်းပါပဲပြောပါဟုတ်ကဲ့အမိတ်ပေးစိတ်တိမ်တမမိတ်ပေးပါစိတ်တိမ်တမဟုတ်ကဲ့တစ်ခုတ်တမဟုတ်ကဲ့တစ်ခုတ်တမအစ်စ်ပဲပါကျွန်တော်သွားနေပါပြီတစ်ခုတ်တမအမိန်တော်ပိုင်းပါပြောပါဟုတ်ကဲ့ဟုတ်ကဲ့နားလည်ပါလေဖယားလှုပ်လိုက်တန်းကအမိန်တော်ဟုတ်ကဲ့ပါချက်ချင်းပါဖယားဖယားတန်းကအမိန်တော်တိုင်းပါလှုပ်လိုက်ပြောပါဟုတ်ကဲ့ချက်ချင်းပါပဲချက်ချင်းပါပဲအမိတ်ပေးပါဟုတ်ကဲ့နားလည်ပါလေလက်နဲ့ယူကြဟုတ်ကဲ့ Before she awakens the men Yoga. The gnats have been driven from the land. Over their remains, I will build statues of the Buddha. Okay. Who low light me? Chachin babe. Opa.ဟုတ်ကဲ့ဟုတ်ကဲ့အမိန်တော်အတိုင်းတော့သွားနေပါပြီဟုတ်ကဲ့အမိန်ပေးပါ
အမိန်တော်ချက်တိုင်းပါပဲဟုတ်ကဲ့ဘုရားဘုရားတန်ခါA just king is magnanimous in victory. I permit conquered princes to serve. Okay, okay, okay. Amido, time out. Low light. Yoba, catch him by me. Okay, Opa, Opa. Kaya, catch him by me.အမင်းတော်အားလေပါကျွန်တော်သွားနေပါပြီအမင်းတော်အတိုင်းပါချက်ချင်းပါပဲပြောပါခုလှုပ်လိုက်မယ်ဘုရားတရားတန်ခါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါအမင်းတော်ဟုတ်တိုင်းပါပြောပါချက်ချင်းပါပဲဟုတ်ကဲ့ဟုတ်ကဲ့လှုပ်လိုက်မယ်ဟုတ်ကဲ့အားလေပါပဲဟုတ်ကဲ့ဘုရားဘုရားလှုပ်လိုက်အမင်းတော်အတိုင်းပါဟုတ်ပါအမင်းပေးပါကျွန်တော်သွားနေပါပြီဟုတ်ကဲ့ချက်ချင်းပါပဲပြောပါဟုတ်ပါဟုတ်ကဲ့လှုပ်လိုက်မယ်ဘုရားတရားချက်ချင်းပါဟုတ်ကဲ့ပြောပါလှုပ်လိုက်မယ်အမိန်တော်အတိုင်းအားလဲပါတယ်အမိန်တော်သွားနေပါပြီဟုတ်ကဲ့နားလဲပါတယ်အမိန်တော်အတိုင်းပါဟုတ်လှုပ်လိုက်မယ်ဟုတ်ကဲ့ဟုတ်ကဲ့ပါဘုရားတရားဟုတ်ပါပြောပါလှုပ်လိုက်အမိန်တော်ချက်ချင်းပါဘုရားတရားတန်ခါအမိန်တော်ဟုတ်ကဲ့ဟုတ်ကဲ့ချက်ချင်းပါဟုတ်ကဲ့ပြောပါလှုပ်လိုက်မယ်ဟုတ်ပါအမိန်တော်အတိုင်းပါကျွန်တော်သွားနေပါပြီအမိန်တော်အတိုင်းပါချက်ချင်းပါပဲဟုတ်ကဲ့နားလည်ပါတယ်ဟုတ်ကဲ့ကျွန်တော်သွားနေပါပြီဟုတ်ကဲ့အမိန်တော်အတိုင်းတော့သွားနေပါပြီဘုရားဟုတ်ကဲ့ဘုရားတန်ခါလှုပ်လိုက်မယ်ပြောပါဟုတ်ကဲ့ဟုတ်ကဲ့ချက်ချင်းပါဘုရားဘုရားဟုတ်ပါမိတ်ပြီးပါ
ယောဂလှုပ်လိုက်မယ်ချက်ချင်းပါပဲဟုတ်ပါအမိတော်ချက်ချင်းပါဟုတ်ကဲ့ဟုတ်ပါအမိတော်ကြိုက်လိုက်ဟုတ်ကဲ့ချက်ချင်းပါဟုတ်ကဲ့ငါတို့တိုင်းယောဂလှုပ်လိုက်မယ်ဆက်ပြီးပါပြည့်နားလည်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်သွားနေပါနားလည်ပါလေဟုတ်ကဲ့ဖယားဖယားဟုတ်ပါမိတော်နားလည်ပါဟုတ်ကဲ့ဟုတ်ကဲ့မိတော်သွားနေပါဟုတ်ကဲ့ဟုတ်ကဲ့ပြောပါထုလှုပ်လိုက်ဖယားဟုတ်ကဲ့ My enemies bow before me I am the white elephant carrying peace and good fortune over the earth ဟုတ်ကဲ့ I am the Chakravarti ဟုတ်ပါတန်ကNandatum,